အားလုံးပဲမင်္ဂလာပါ JavaScript တင်ကန်းဆောင်မှာကျူစုပါကျွန်တော်ကတော့စမ်းသပ်ယူပါဒီခါတင်ချပြမှာကကျွန်တော် object အကြောင်းပဲဖြစ်ပါတယ် object ပေါ့နော် JavaScript code မှာ site design အတွက်ဒါ object အဲ့တော့ဒီ object ကိုကျွန်တော်ဘာလို့တည်ဆောက်ရသလဲဆိုတော့ရည်ရွယ်ချက်လေးကိုအရင်ပြောရအောင်အဲ့တော့အရင်ဆုံးကျွန်တော်စီမှာចောင်းသားစရင်ရှိရဆိုပါဆိုចောင်းသားစရင်ရှိတယ်အဲ့ចောင်းသားတယောက်မှာသူ့ရဲ့ចောင်းသားရဲ့နာမည်ရှိမယ်သူ့ရဲ့အသက်ရှိမယ်ပြီးရင်သူ့ရဲ့နေရာလိပ်စာရှိမယ်အဲ့ဒါတွေကိုကျွန်တော်ကတစုတစည်းတည်းတင်ထားခြင်းတယ်အဲ့ဒါတစုတစည်းတည်းတင်ထားခြင်းတယ်ဆိုတော့အရင်ဆုံးပထမနီလန်းတိုင်းကျွန်တော်တို့ variable လေးစောက်ပြီးမှတင်ကြည့်အောင်အဲ့တော့ကျွန်တော်တို့က variable var name equal ကျွန်တော်ကကိုပေါ့နော်ကိုဆိုရင်တိစောက်ထားမယ်ပြီးရင် varh တဲ့ကိုကျွန်တော်တို့ကဘာထည့်ထားမလဲ16ထည့်ထားမယ်ဘာပြီးရင် cit by ct တဲ့ကိုကျွန်တော်တို့ကmandalay mandalay လို့ပေးထားအဲ့တော့ခလိုက်ဟုတ်ပြီအဲ့ဒါတွေကိုကျွန်တော်ကအဲပြန်ထုတ်ချင်တယ်ဆိုရင် console.log name console.log h console.log ct ဆိုရင်မှထုတ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီဒါကတော့ចောင်းသားတစ်ယောက်တည်းဆိုကိစ္စမရှိဘူးအကဲចောင်းသားနှစ်ယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့က variable တွေကို name one ဆိုပြီးမှဒီမျိုးပေးရအောင်ဟုတ်လား name one ဆိုပြီးမှမမပြီးရင် variable h1 ဆိုပြီးမှသူ့ကို16 variable c variable c it by city 1ဆိုပြီးမှ troll က myitky မြကြီးနားဆိုပြီးထည့်တာဟုတ်ပါတော့အဲ့တော့ဒီကောင်လေးကိုပြန်ထုတ်ချင်တယ်ဆိုပါဆိုဒီကောင်လေးကိုပြန်ထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကအဲဒီကောင်လေးကိုကျွန်တော်တို့ကဘယ်လိုဖြစ်နေမလဲဆိုတော့အားလုံးကိုခြုံမိမှာမဟုတ်ဘာလို့လဲဆိုတော့အခုကကျွန်တော် variable တစ်ခုစီ꿰ထွက်နေတာဖြစ်နေတဲ့အတွက်ကျွန်တော်တို့ကဒါတွေကိုခြုံပြီးအဲဒီတဏှာလေးတင်ထားတာမဟုတ်ဘူးပေါ့နော်အဲ့တော့ဒါတွေကိုပြန်ထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကမှတ်ထားရမယ်ဥပမာကိုဆိုတဲ့ information ကိုထုတ်ချင်တယ်ဆိုရင်အဲ console.log name ပေါ့နော် console.log h console.log ct ပေါ့ဟုတ်လားအဲ့လိုထောက်အောင်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုခွဲမလဲပေါ့နော်လောလောဆယ်ကျွန်တော်တို့ကဒီမှာအဲဂျိုယိုကိုဆိုကျွန်တော်က name နဲ့တတ်မှတ်ထားပြတဲ့အတွက်ဒီမျိုး h လို့မြင်လိုက်ရင်ဒီအတက်ကဒီကိုကိုနဲ့တက်ဆိုင်နေဆိုတော့ကျွန်တော်တည်တယ်โอเคနော်အကဲရဲ့ကျွန်တော်ဒီမမပေါ့နော်မမကိုကျွန်တော်က name 1နဲ့တတ်မှတ်ထားပြတဲ့အတွက် h1 ဆိုရင်အဲ့ h1 ကမမနဲ့တက်ဆိုင်နေဆိုတော့တည်ရဟုတ်ပြီ ct1 ဆိုရင်လည်းမမနဲ့တက်ဆိုင်တာကိုတည်ရဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီចောင်းသားសញ្ញា100លောက်ဖြစ်သွားပြီဆိုရင်ကျွန်တော်ကဒီနာမည်ဒီប៉ុណ្ណោះမတူအောင်ပေးရမယ်အဲ့ခါကျရင်ကျွန်တော်က data တွေတစုတစည်းတည်းတင်ဆက်ဖို့အတွက်ကဒီပြဿနာကိုဖြေရှင်းလို့မရ Okay အဲ့လိုမျိုးကျွန်တော် student data တွေကိုတနေရာထဲမှာတစုတစည်းတည်းတင်ထားနိုင်ဖို့ရန်အတွက်နောက်တဲ့စဉ်းစားမိတဲ့ဖြေရှင်းလေးတစ်ခုကိုကျွန်တော်ကရှာတွေ့အဲ့ဒါဘာလဲဆိုရင် array ပဲဖြစ်ပါတယ်ဘာလို့ဆို array ဆိုတာကကျတော့ကျွန်တော်ဒီအဲdata တွေကိုတစုတစည်းတည်းတင်ထားလို့ရအဲ့တော့ကျွန်တော်ဟုတ်ပြီ data ကို array ကိုတည်ဆောက်ပြီးမှတင်ကြည့်အောင်အဲ့တော့ကျွန်တော် variable var stu stud and student 1ဆိုရင်မှာ array တစ်ခုတည်ဆောက်မယ်အဲ့ array ထဲမှာအရေးဆုံးကျွန်တော်နာမည်ထည့်လိုက်မယ် coco ဒီတော့ coco ပြီးရင်သူရတက်က18ထားပါတော့သူရ cd ပေါ့ mandalay mandalay ပေါ့ okay ရပြီအနာခေါ်လိုက်မယ်အဲ့ဆိုကျွန်တော်တို့ကဒီ student ရဲ့ information ကိုပြန်လို့ရှင်းနေဆယ် student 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 1 student 1ရဲ့အခန်းနံပါတ်0ကိုထုတ်ပြပါအဲကိုကိုရပြီအခန်းနံပါတ်1ကိုထုတ်ပြပါအခန်းနံပါတ်1ကိုထုတ်ပြပါအတက်ရတယ် okay အခန်းနံပါတ်2ကိုထုတ်ပြပါအဲသူ့ရဲ့နေရာလိပ်စာအဲဟိုးစာပေါ့မန္တလေးကိုရပြီဟုတ်ပြီအဲ့ချိန်မှာကျွန်တော်နောက်ထပ် variable student 2တခုတည်ဆောက်လိုက်မယ် student 2ဆိုရင်မှာဒီကကြာဘယ်လိုတည်ဆောက်မလဲကျွန်တော်အရင်ဆုံးအဲ myit kyin နဲ့မြကြီးနာပြီးရင်2ကိုကျွန်တော်ကအဲ16ပြီးရင်အဲ ma မမဆိုပြီးပေးလိုက်မယ်ဟုတ်ရနော်မမဆိုပြီးပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကသူ့ရဲ့ info သူ့ရဲ့နာမည်ကိုလိုချင်တယ်ဆိုပါဆိုအဲပထမတစ်ခါတော့ကျွန်တော်ကအရင်ဆုံးအခန်းနံပါတ်0နေရာမှာနာမည်ထည့်ထားဖြစ်တဲ့အတွက်ကျွန်တော်ကလည်းအရင်တိုင်းပဲအဲ console console.log နဲ့ console.log နဲ့အဲ student ရဲ့ student သူ့ရဲ့အခန်းနံပါတ်0ကိုထုတ်ကြည့်အောင်
阿妈爸爸那在多来说，米吉那撇多，我罗米吉那撇多嘞，就罗地嘛，阿瑞泰乌丹布瑞泰什么，奥达嘛干伊都撇多，好不咯 ？Student 阿妈 ，Student 玩的话是就罗阿严重，阿看那么 zero 咕咕他嘞，阿看那么 one h 他嘞，阿看那么 two mandly 他嘞，阿罗阿妈奥达都要奥达，那么阿得牛不咯？但嘛就罗 Student 都提早要什么，牛阿得。那么所以嘛，就那二道得了第三来打撇的，撇的对，就那罗地嘛，就那罗就那一撇五，变偷的卡嘛，第六得了的压力嘛撇吧 ，OK 咯，阿罗地阿瑞乌东表情啊，来，第一别的那五撇些奶拉是咯，第 information 的数字是在等些不对，撇些奶拉是咯，撇到撇些奶，他们阿刚从你两跑，八路来是，就那地都没有，阿瑞的嘛是二道马兰的，就那也第奥波加来马拉罗撇吧。OK 喏，表现哪里嘛 ？Variable S T U D 一样的 student， 一种狗狗是咩？一个狗狗要得什么？变都要有 M A N D A L E Y mentality。变哪里要？哪里要个叫叫哪 ？C D 有点什么 ？M Y I T K Y I N Vagina。变都要得色巧，变都要能咩？妈妈。OK 喏。阿罗地扫他们所以，就那罗个地，阿生来单偷们所以，就那罗也奥布雷达了嘛，把罗雷达嘛来说，地阿些什么哥哥阿达都要瞄，阿罗贴他来说明没，然后嘛就那瞄阿达，那么表面贴，表面贴来的，表现那二道表面贴来撇的对，第二啥阿生没变了，为啥不弄没变来说就那变没 ，for loop 变没 ，for variable i equal zero。I less than student dot lunch student dot lunch A I plus plus K 就那 output 透没 C one S O L console dot log console dot log 嘛也是哦，内所以嘛那把透没来说 plus S T U D E N S T U D E N is stu但也看 number I， 对喏，那比如讲，就那把它填来是 ，control C， control V， 那这 I plus N， 啊看 number 也 I， 啊不，看 number one， 比 control V 看 number， 对个这。都有偷懒。阿瑞的嘛，得切记记。我的嘛，我说，所以嘛，您是要买呢？格里亚都来没？您莫问呢，这个叫 H， 比这个 CD， 安哪好来呢？阿瑞得切变记记。对嘛，我的嘛都好个，您个古的，好比计算机 H 三啊买呢？CD 曼德里 ，CD 曼德里买的，后边计算有。那么底下要来卡嘛，就是说，哪年嘛，三阿撇台 ，H 加三阿撇台 ，CD 嘛曼德里撇台，因为哪嘛曼德里撇台，表现啊，哪嘛曼德里撇台，完了哪嘛曼德里撇台了嘞，就那底嘛的差别几级？然后的嘛，曼德里比多哎，就那说，然后才 CD 属于嘛，变态他撇嘛嘞。我说，就那的 array 嘛 ，order 嘛啦呢，就那些 output 来嘛一批吧。按照的 array 呢，就那些 student information 呢 ，table 的 assembly 中你来拿出了，没好。但咩，一些要 variable 稍微定些它才到，不然不咯。按照的也 student information 呢，刚从定些里面，但是这些刚从定些里面你俩就能下对的，按照把来说 object 一批吧。对喏 ，object， OK， object 扫进来是 variable 扫的路呗 ，student 的 student， 所以的扫嘞，比把多少 object 撇在的就那动根分配台啊，动根分配台啊嘞，哎，动根台嘛就那路啊，的单位台啊，乌嘛，哥哥，比就那哥嘛差啊嘞，比啊特撇在多少十七，哥嘛，比都要没有 M A N。D A L L A Y Mandalay， you know， 阿罗地少呀嘞，阿罗地少比多比少耶，就那罗阿地，
တန်ဖိုးတွေရဲ့အရှိမဘာနဲ့တွဲပြီးမှတိဆောက်လေးရှိလဲဆိုတော့ keyword နဲ့တိဆောက်လေးရှိတယ်။ဥပမာကျွန်တော်ကိုကိုဆိုရဲ့ဟာလေးကိုဘာ keyword တုံးလဲဆိုရင် anime name ဆိုပြီးရပြီး full column ရေးရတယ်။နော်ကိုကို name ဆိုတဲ့ keyword နဲ့တုံးရတယ်။ပြီး16ဆိုတာအသက်ဖြစ်တဲ့ age 8ဆိုရင်မှကျွန်တော် full column လေး keyword တွေတုံးတယ်။ပြီးဘန်ဒလေးကိုကျွန်တော် city ci ဒီပါ city ဆိုရင်မှတက်မှတ်လိုက်မှာဖြစ်တဲ့အတွက် city ဆိုတာ keyword လေးတုံးလိုက်တယ်။ဟုတ်ပြီဒါတော့ object တစ်ခုတိဆောက်တာ student ဆိုတဲ့ object ကိုတိဆောက်တာအဲ့ဒီ student ဆိုတဲ့အထဲမှာနာမည်ရဲ့အတက်ရဲ့ monthly ရဲ့ဆိုတဲ့ data တုံးဖို့တစုတစည်းတည်းရှိနေတယ်အဲ့ဒီ object လေးတိဆောက်လိုက်ပြီဟုတ်ပြီဒီ object ကိုတိဆောက်ပြီးတော့ဒီ object ထဲမှာရှိတဲ့ data တွေကိုဘယ်လိုထုတ်မှာလဲ index number နဲ့ထုတ်မှာလားဟုတ်လားအဲ့တော့ဘယ်လိုထုတ်မလဲဆိုတာထုတ်နည်းနှစ်မျိုးရှိတယ်အဲ့ဒါကိုကျွန်တော်သင်ကြားပေးမယ်ပထမအနေနဲ့ကျွန်တော် stud နဲ့ဒီ student stud and student ဆိုတဲ့ဥစ္စာ array number index နဲ့ထုတ်ပြမယ် index နဲ့ဘယ်လိုထုတ်မလဲဆိုရင်အဲ့ထဲမှာကျွန်တော်အနီယမီနေဆိုရေးလိုက်ရေးပြီးအနာခေါက်လိုက်ရင်အဖြေကဘာရမလဲကိုကိုရမယ်โอเคနော်အဖြေကဘာရမလဲကိုကိုရမယ်အဲ့တော့ပြောချင်တာဒီ student ရဲ့ဒီ name ဆိုတာကြောဒါ name ဆိုတာ keyword လေအဲ့ keyword လေးကဒီ student ဆိုတဲ့ထဲမှာတွားကြည့်တော့ဒီမှာ name ဆိုတာတွေ့ရဟုတ်ပြီသူ့ရဲ့တန်ဖိုးကဘာလဲကိုကိုဖြစ်တယ်ကိုကိုဖြစ်တဲ့အတွက်ဒီမှာ output ကိုကိုဆိုပြီးထုတ်ပြလိုက်โอเคနော်အဲ့တော့ student name ပြီးပါရင်ဒီမှာ student ရဲ့ age 16ရတယ်ဟုတ်လားအဲ့တော့ကြိုက်လားဆိုတော့ကြိုက်တယ်လေအဲ့တော့ keyword လေးရကြိုက်တယ်ပါ h လို့ပြောလိုက်တာနဲ့အားဒီမှာ16ရတယ်ဟုတ်ပါနော်အဲ့တော့ကျွန်တော်ဒီ keyword ထည့်လိုက်တာနဲ့သူ့ရဲ့ value တန်ဖိုးကိုရရှိတာဖြစ်ပါတယ်ဒါ object တွေရဲ့ other ချက်ဖြစ်ပါတယ်ကျွန်တော်လက်တွေ့ project တွေမှာ object တွေကိုအများကြီးသုံးပါတယ် okay နော်အဲ့တော့ကျွန်တော် object မှာဘာဖြစ်သေးလဲဆိုတော့ object မှာ order မကိုက်ကြီးလဲကိစ္စမရှိဘူးပြောချင်တာကျွန်တော်ပြန်ပြီး variable student နောက်တစ်ခုတိဆောက်ပြမယ် stud and student 1ဒီကအကျကျွန်တော်ကဥပမာ city by city ဆိုရင်မှအရင်ဆောက်လိုက်မယ်MYITKYIN ni china so yin saw lai. Pi da ya chano ba saw mle so yin attack saw lai mae 73 h ba no. h se full column ne 73 the lai mae. Pi ya chano tu ye name anime name. MA mama so yin di saw lai. Alo di saw lai de chain ma chano ga bian kho mae. STUDENT student 1 ye chano ga u ma name wo lo chin na so so anime name lo kho lai da ne. Chano ga de ma mama so yin ya shi ma phit ba. အဲ့တော့ကျွန်တော်တို့ဒီ array လိုမျိုး order မမှန်ရင်လည်းကိစ္စမရှိဘူး order မမှန်ရင်လည်းကိစ္စမရှိဘူးအဓိကကျွန်တော်တို့ကဒီ keyword လေးတွေမှန်ဖို့အရေးကြီးတယ်ကျွန်တော်ဒီမှာမမဆိုတဲ့နာမည်ကို keyword name တုံးထားဖြစ်တဲ့အတွက်ဒီမှာ name လို့ခေါ်လိုက်ရင်အာသူ့ရဲ့နာမည်ကမမဖြစ်တယ်ဆိုတော့တွေ့ရှိရမှာဖြစ်ပါတယ် okay เนาะဒါကျွန်တော်တို့ object တွေတိဆောက်ပုံ object တွေကိုအဲ object တွေကိုပြန်ပြီးမှထုတ်ယူပုံဖြစ်ပါတယ် okayobject တွေအားလာချက်ကအားလာပဲ object တွေကကျတော့ data တွေတစုတစည်းတည်းတင်ဆက်လို့ရတယ် order မမှန်တာရောစိတ်ပူစရာမလို့ဒါပေမဲ့ keyword လေးတုံးရတယ် keyword လေးမှန်အောင်တုံးရတယ်ဟုတ်ပြီဒါကတော့ကျွန်တော်က index နဲ့ထောက်ပြီးပြပြတကယ်တမ်းလက်တွေ့မှာကျွန်တော် object တွေတိဆောက်ပြီးရ object ထဲက data တွေထုတ်ရင်ဘယ်လိုထုတ်လဲဆိုရင်ဥပမာ student student 1ရဲ့နာမည်ကိုထုတ်ရှင်တယ်ဆိုတော့ dot and yami name ဆိုပြီးမှ under ခေါက်လိုက် student 1နဲ့STUD oh sorry ကျွန်တော်ဒီမှာဟိုမှားရတယ်မကြီးဒီမှာ STUDT ND ဖြစ်နေတယ်ဒီမှာကျွန်တော်ရဲ့က STUD ND okay နော်ဟောပြန်စောက်ပြမယ်အဲ့တော့ STU dot အနေနဲ့ name ဆိုရင်မှာ under ခေါက်လိုက်ရင်မမဆိုရဲနာမည်ကိုရရှိမှာဖြစ်ပါတယ်ဟုတ်မလားတကယ်လက်တွေ့မှာကျွန်တော် object တွေတိစားပြီး data တွေပြန်ထုတ်ရင်ဒီပုံစံတိုင်းတုံးလေးရှိပါတယ် dot name ဒီကကြာကျွန်တော်က dot h ပေါ့နော် dot h 73ရပြီဝေဒီကကြာတွေ့ dot city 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 china okay ပေါ့ပြီကျွန်တော်က object ဆောက်ပြီး object ထဲက data တွေကို update လုပ်ချင်တယ် okay update လုပ်လို့ရမလားဆိုတော့ရတယ် update ဥမာမမဆိုရဲ့နာမည်ကိုကျွန်တော်ကမြတ်မြတ်လို့ပြောင်းရမယ်ဆိုပါဆိုအဲ့ဆိုရင်အဲဘယ်လိုပြောင်းမလဲဆိုရင် student one ရဲ့ name ကို equal ကျွန်တော်ပြောင်းချင်တဲ့နာမည်ထက် MYA မြမြလို့ပြောင်းလိုက်အနာခေါက်ပြီးကြရင်အဲ့ရဲ့ဒီရဲ့ဥစ္စာကိုခေါ်ကြည့်လိုက်ရင်ဒီမှာ name ကဒီမှာမြမြပြောင်းလဲတော့တွေ့ရမှာဖြစ်ပါတယ်ဒီရဲ့အပေါ်မှာရှိရတဲ့ဒီမမပြက်ပြီးမှမမနေရာမှာမြမြအစားထိုးတာကိုတွေ့ရှိရမှာဖြစ်ပါတယ် okay เนาะဒါတော့ object ပဲဖြစ်ပါတယ်ဟုတ်ပြီ object တွေတိဆောက်တဲ့အခါမှာလဲကျွန်တော်တို့ဘလာ object တွေတိဆောက်လို့ရသလားဆိုတော့ရတယ်ဘယ်နော်ဘလာ object တွေတိဆောက်လို့ရလားဆိုတော့ရတယ်ဘယ်လိုဆောက်မလဲဆိုတော့ var ပါမှာ obj ဆိုရင်မှနာမည်တစ်ခုပေးလိုက်မယ်အဲဒီမှာ
object ဘလာတိဆောက်ခြင်းလဲဆိုရင် node တွန့်ခွင့်ဖွင့်ပေးလိုက်ထည့်ပြီးအနာကောက်လိုက်အဲဆိုရင်အဲ object ကိုဒီဆောက်ပြီးတော့ဒါမဲ့ဘလာအဲ object ထဲမှာကျွန်တော်တက်မှတ်ခြင်းလဲဆိုတော့ obj.id ကို1လို့တက်မှတ်လိုက်ပြီးရင် obj ကိုခေါ်ကြည့်အဲဆိုဒီမှာ object ဒီဘလာထဲမှာဒီ object ဘလာထဲမှာအခုဆိုရင် id တန်ဖိုးတစ်ခုဝင်သွားပြီဟုတ်လား id တန်ဖိုးတစ်ခုဝင်သွားပြီဟုတ်တယ် obj dot name မှာကျွန်တော်ကကားထည့်လိုက်မယ် car အဲဆိုရင်ကျွန်တော် object ကိုပြန်ခေါ်ကြည့်လိုက်အခါကျရင်ဒီမှာ object မှာ1နဲ့ name ကားဆိုရင်မှာရောက်ရှိနေအောင်တွေ့ရမှာဖြစ်ပါတယ် okay เนาะဟုတ်ပြီဒီခါကျရင်ကျွန်တော်ကဒီ object ထဲမှာobject ထဲမှာရှိပြီးသားတန်ဖိုးကိုထပ်ထည့်ပြုပြင်ပြီးထည့်တယ်ဥမာ id 2ဆိုရင်မှာအနာခေါက်ကြည့်လိုက်အဲ့ဆိုရင်ကျွန်တော်ဒီ object ထဲမှာ id 2ဆိုရင်မှာထပ်မဝင်သွားဘူးနော်ဘာလို့မဝင်သွားလဲဆိုတော့ကျွန်တော်ကဒီ object ထဲမှာ keyword တစ်ခုရှိနေပြီဆိုရင် i keyword ကိုပြန်တောင်းရင် i keyword ရဲ့တန်ဖိုး1ကပြတ်သွားမယ်အတစ်ထည့်လိုက်တဲ့2ကဒီမှာဝင်ရောက်သွားမှာဖြစ်ပါတယ်ပြောချင်တာဒီ object ထဲမှာရှိပြီးသား keyword ကိုတောင်းနေဆိုရင်သူက update ပေါ့နော်overwriting ပေါ့နော် overwriting ဖြစ်သွားမယ်အဲ့ဒါသတိထားပြီးပါမရှိရဲ့ keyword တွေထည့်ခြင်းလဲဆိုရင်ထည့်ကြရရှိပြီးသား keyword ကိုထပ်ထည့်ရဆိုရင်ရှိပြီးသားတန်ဖိုးပြတ်သွားမယ်အတစ်ထည့်လိုက်တဲ့တန်ဖိုးဝင်ရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ object တွေပဲဖြစ်ပါတယ်ဒါက object တွေရဲ့အားသာချက် object တွေရဲ့အသုံးပြုပုံဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ javascript ရဲ့ object ကတခြား programming language တွေနဲ့မတူရတဲ့အကြောင်းရင်းကဒီ javascript ရဲ့ object ကသူကဒီclass တွေကိုအခြေခံပြီးရေးလေးမရှိဘူးအဲ့လို class တွေကိုအခြေခံပြီးမရေးတဲ့အတွက် java object နဲ့လည်းမတူဘူး cwl object တွေနဲ့လည်းမတူဘူးတခြား programming language တွေနဲ့မတူတာကိုတွေ့ရမှာဖြစ်ပါဒါမဲ့ javascript ရဲ့ object တွေစောင့်ပုံနဲ့ရေးနည်းတွေကလွယ်ကူတဲ့အတွက်အရေးကြီးပါ okay နော်အဲ့တော့မှကျွန်တော် book ပါနော် book ဆိုတဲ့စာအုပ်လေးကို object တွေဒီစောင့်ကြည့်ရအောင်စာအုပ်နည်းကဥမာစောင်းနေရဥမာဟိုပါဗောအဲ html ပေါ့နော် html စာအုပ်သူရဲ့ price p r i c e price ကအဲ1000ခွဲသူရဲ့ edition e d i d i edition က fit edition โอเคเนาะအဲ့ဒါလေးကို object တစ်ခုတည်ဆောက်လိုက်အဲ့ဒါဆိုရင် book ဆိုတဲ့ object ရရင်အဲ့ book ရဲ့ book ထဲမှာရှိတဲ့data တွေအားလုံးကိုထုတ်ချင်တယ်ဆိုရင်ကျွန်တော် for loop ပတ်ပြီးထုတ်လို့ရတယ်အဲ့ဒါကကြတော့ for loop ပတ်ပြီးထုတ်လို့လည်းရတယ်ကျွန်တော်ဒီ f of for ဒီလိုမျိုးအဲ book book dot name ပြန် book book dot price book dot edition ဒီလိုနေရာဖြစ်ပြန်ထုတ်ယူတုံးဆွဲလို့ရတယ်ဒါတော့ object တင်ကန်းစာပဲဖြစ်ပါတယ်အားလုံးဒီအဲလိုက်နိုင်မယ်လို့ယူကြည့်ပါတယ်ဒီဗီဒီယိုနှစ်ခါသုံးခါတော့ထပ်ကပြန်ကြည့်ပြီးပါကျွန်တော်လက်တွေ့မှာ object တွေကိုဒီစောင့်လေးရှိပါတယ် object က array ထက်လည်းတာတယ် variable ထက်လည်းတာဖြစ်ပါတယ်